ဆိုရင်အိမ်မက်ပကြီးတွေကအလှပြိုလေးပေါ့လေဒါပေါ့ညီမရေဒါဆိုရင်အကိုရဲ့အိမ်မက်ထဲကအိမ်မက်ပကြီးအလှပြိုလေးအကြောင်းကိုတီးဆိုပေးမှာတော့ဝိုင်းလာမြောင်ပဲဖြစ်ပါလိမ့်ခင်ဗျာချင်းဆက်မီပါဆူအိမ်မက်ပကြီးလာပြူ